ဒီနေ့တသားလေးအတွက်နေ့လည်စာပြင်ဆင်ပေးဖြစ်တာလေးကိုအားလုံးမျှဝေပေးတာဖြစ်ပါတယ်ရှင်။မုံညင်းကျုပ်လိတ်လေးလုပ်ဖို့အတွက်အရင်ဆုံးမုံညင်းရွက်တွေကိုရေစုစုမှာခဏလေးပြုတ်ထားလိုက်ပါမယ်။ပကံထဲကိုကျုပ်တစ်လုံးဖောက်ထည့်လိုက်ပါမယ်။ခုနကပြုတ်ထားတဲ့မုံညင်းတွေကိုနှုတ်စင်ပြီးထည့်လိုက်ပါမယ်။အရသာအတွက်စားဟင်းခတ်မုံရုပ်ကောင်းမုံလေးထည့်ပြီးရင်တော့ရေလေးနည်းနည်းထည့်ပြီးအားလုံးကိုတမသွားအောင်မှွေပေးလိုက်ပါမယ်။မကတ်အိုးတွေကိုစီလေးနဲ့ငယ်တုပ်ပါမယ်။ပြီးသွားရင်တော့ခုနကမှွေထားတဲ့ကျုပ်ဥနှစ်လေးကိုအိုးထဲကိုဖြတ်ပြီးထည့်ပေးလိုက်ပါမယ်။မီးနေတော်လေးနဲ့ခဏလေးထားပြီးအောက်ကကြက်လာပြီဆိုရင်တော့ဖြည်းဖြည်းချင်းစီလိပ်ပေးလိုက်ပါမယ်။အရွက်မကြိုက်တဲ့မဝါးနိုင်တဲ့ကလေးတွေဆိုရင်ဒီလိုလေးကြက်ဥနဲ့ရောပြီးကြော်ကျွေးကြည့်ပါနော်။နုနုညံ့ညံ့လေးနဲ့ဝါးရလဲလွယ်လို့ဒီမီနူးလေးကိုတသားကိုခဏခဏလှုပ်ကြည့်ဖြစ်ပါတယ်။အားလုံးလိပ်ပြီးသွားရင်တော့ဟိုဘက်ဒီဘက်ခဏလေးလှန်ပေးပြီးရင်တော့ရပါပြီ။အိမ်မှာအသားအစင်သင့်မရှိလို့စီပီယာထွက်တဲ့ chicken nuggets လေးပါထည့်ပြီးကြိုပေးဖြစ်ပါတယ်။ပြီးသွားရင်တော့ထုံးစံတိုင်းကျုပ်လိပ်ကိုတခိုက်စာလေးတွေလှီးပြီးရင်တော့ထမင်းနဲ့ရောကျွေးပါမယ်။တတအတွက်အာဟာရရှိတဲ့နေ့လည်စာလေးတစ်နက်ရပါပြီ။ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။